PPV main event ဆိုတာပါလေ။ဘာကြောင့် fighter တိုင်းအတွက် event လို့ခွင့်ရဖြစ်နေတာလဲ။ UFC ပြည်သက်တွေခဏခဏကြားဘူးနေကြ PPV main event ဒါမှမဟုတ် PPV ကောင်းတွဲဆိုင်ဆိုတာပါလေ။ဘာလို့ခပတ်ပွဲတိုင်းထက်ပိုပြီးအရေးပါလာလဲ။ဒီနေ့မှာတော့ PPV ရဲ့တဘာဝနဲ့အတူဒီမှာပြည်သက်တွေရင်ခုံသွားစောင့်မျှော်နေကြတယ်။ Alexander Banduja နဲ့ Joshua Brando ရဲ့တမိုင်းဝင်ပွဲအကြောင်းကိုတင်ဆက်ပေးတော့ပါမယ်။ PPV ဆိုတာဘေးပါပြူရဲ့အတူကောဖြစ်ပြီးပုံမှန်လာခြင်းကြီး line တွေမှာမလာပဲဒီပွဲစဉ်တစ်ခုတည်းကိုပဲတီးတက်ပတ်စံပေးဝယ်ကြည့်ရတဲ့စနစ်ဖြစ်ပါတယ်။ PPV ကောင်းတဲ့ဇိုင်းတွေမှာထိုးခွင့်ရတဲ့ကစားသမားတွေဟာတာမန်ထိုးကြီးတွေပြင် PPV ရောင်းရသမျှဝင်ငွေရဲ့ရာပိုင်းတော့ PPV share ကိုပါထပ်ဆောင်ရရှိကြတာ။ဒါကြောင့် PPV main event အဆင့်ရောက်သွားပြီဆိုရင်ဒါဟာကစားသမားတစ်ယောက်အတွက် superstar status ကိုရောက်ရှိသွားပြီလို့ပြောလို့ရပါတယ်။အခု Banduja နဲ့ Joshua Brando ရဲ့ပွဲစဉ်ဟာလည်း PPV စနစ်ပေါ်မှာအရေးတက်ဆက်ဝင်စားမှုအမြင့်ဆုံးပွဲတွေတဲ့တစ်ပွဲဖြစ်လာမှာပါ။အတွေ့အကြုံရဲ့ flyweight ဘရင် Banduja ရဲ့တိုက်စစ်ကိုလက်ရှိချန်ပီယံ Joshua Brando ကဘယ်လိုတုံ့ပြန်မလဲဆိုတာကိုစိတ်လှုပ်ရှားဖို့တွေ့ရမှာဖြစ်ပါတယ်။ဒီမှာဒီဘွားလူငယ်ကျယ်ပွင့် Joshua Brando အနေနဲ့ဒီလို PPV အဆင့်ပွဲကြီးမှာပါဝင်ခွင့်ရတာဟာရှေ့တောင်အာရှကစားသမားတစ်ယောက်အတွက်သမိုင်းတစ်ရည်ထုတ်လိုက်တာပဲဖြစ်ပါတယ်။ဒီပွဲမှာရောလက်ရှိချန်ပီယံ Joshua Brando ကပဲကပတ်ကိုထိတ်သိမ်းသွားမလားဒါမှမဟုတ် Alexander Banduja ကပဲအင်အားတက်ပေါ်ရလန့်တဲ့အတူကပတ်ကိုပြန်လည်ရယူသွားနိုင်မလားဆိုတာကတော့ကျွန်တော်တို့လာမယ့်စက်တင်ဘာလ20ရက်နေ့မှာသိရှိရမှာပဲဖြစ်ပါတယ်။ညီကိုတို့ရဲ့ထင်မြင်ချက်တွေကိုလည်း comment မှာရေးပေးခဲ့ကြပါဦး။အခုလိုအားကစားတဲ့နဲ့ဘုံတူတာတွေကိုစောင့်ကြည့်ဖို့ like and follow လေးလုပ်ပေးခဲ့ကြဖို့မမိပါနဲ့နော်။အားလုံးကိုကျေးဇူးတင်ပါတယ်။